မဆူလိုက်နဲ့အတူယုံယုံကြည်ကြည်နဲ့စီးပွားရေးကိုလက်တွဲပြီးတော့ဆော့ဆော့တော့စားသုံးသူအဆင်မဟုတ်ဈေးရောင်းတဲ့အဆင်မဟုတ်ပဲနဲ့သူတို့ကိုယ်တိုင်သင်ယူမှုအပြည့်နဲ့ success model ရဲ့အချက်အလက်တွေကိုအသေးစိတ်နားလည်သဘောပေါက်ပြီးလူအများကိုပြန်လည်ရှင်းပြပြောပြတတ်တဲ့သူတွေဖြစ်လို့ဒီနေ့ဝင်ွေတွေများစွာရရှိနေတာဖြစ်တယ်မဲမင်္ဂလာပါရှင်ကျမကတော့ဇူလိုင်ဝင်းဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးထဲမှာ success small company ရဲ့ဤစနစ်တစ်ခုဖြစ်တဲ့3ချက်စတင်ခြင်းရဲ့နံပါတ်1အချက်ကိုအသေးစိတ်ရှင်းပြပေးမှာဖြစ်ပါတယ်ရှင်3ချက်စတင်ခြင်းရဲ့နံပါတ်1အချက်ရဲ့ခေါင်းစဉ်ကတော့ပစ္စည်းကိုတရားရာဂိုင်းနှုံးပြေသုံးဆွဲရမည်ဖြစ်ပါတယ်ဘာကြောင့်ပစ္စည်းကိုတရားရာဂိုင်းနှုံးပြေသုံးဆွဲသင့်တာလဲကုမ္ပဏီကြောင့်ပစ္စည်းကြောင့်ဈေးကွက်အကြောင်းသင်ယူလေ့လာပေးတဲ့သူတွေကဆုံးဖြတ်ချက်ချပြီးတော့ success more စီးပွားရေးကိုစတင်လုပ်ကင်တော့မယ်ဆိုရင်ဒီအချက်ကိုမဖြစ်မနေသိထားရမှာဖြစ်တယ်ဒီအချက်ကိုသိထားမှသာလျှင်လဲမှန်ကန်တဲ့ဤစနစ်နဲ့စီးပွားရေးကိုစတင်နိုင်မှာဖြစ်ပါတယ်ရှင်သိကြတယ်ဒီစီးပွားရေးကိုဝင်ရောက်ပြီးစတင်လုပ်ကင်တော့မယ်ဆိုတာနဲ့အရင်ဆုံးမန်ပါဝင်ရမယ်300ဘတ်ပေးပြီးမန်ပါဝင်ဖြစ်ပြီးဆိုတာနဲ့မိတ်ဆွေတို့ကရှယ်ယာဝင်အကြီးစား executive လို့ခေါ်တဲ့ရှယ်ယာဝင်အကြီးစားပေါ့နော်အဲ့ဒီရှယ်ယာဝင်အကြီးစားနဲ့ဝင်ရောက်ပြီးစီးပွားရေးစတင်လုပ်ကင်မယ်လို့ဆုံးဖြတ်ချက်ချလိုက်တယ်ဆိုရင်ပဲကုမ္ပဏီကထုတ်ကုန်ပစ္စည်းတွေ executive ပိတ်ထားတဲ့နော်အထဲမှာကိုကြိုက်နှစ်သက်တဲ့ပစ္စည်းတွေအားလုံးကိုမိတ်ဆွေကရရှိထားပြီးဖြစ်တယ်အဲ့ဒီပစ္စည်းတွေအကုန်လုံးကိုမိတ်ဆွေကသင်ယူမယ်ပစ္စည်းအကြောင်းကုမ္ပဏီမှာ100အမျိုးပေါင်း100ကြည့်တယ်အဲ့ဒီပစ္စည်းတွေကိုမိတ်ဆွေသင်ယူမယ်ဆိုရင်သင်ယူဖို့အတွက်အချိန်တွေအများကြီးလဲကုန်ကြအောင်မယ်ကိုနားလည်ခြင်းမှလည်းနားလည်မယ်ဒါပေမဲ့သင်ယူမှုအကောင်းဆုံးကကြတော့မိတ်ဆွေကိုယ်တိုင်သုံးဆွဲတာပဲဖြစ်ပါတယ်ကိုယ်တိုင်သုံးဆွဲကြည့်တဲ့အခါမှာပုံမှန်အရင်တုန်းကတခြားသော brand တွေကိုသုံးဆွဲကြည့်တာနဲ့ success small company ကထုတ်ကုန်ပစ္စည်းတွေကိုသုံးဆွဲကြည့်တာနဲ့ကွာခြားမှုပါတယ်ရှိလေဒီလိုမျိုးသိလာပြီးအချိန်မှာမိတ်ဆွေကဟေး success small ရဲ့အရေးသွေးဟာဒီလောက်တောင်ကောင်းသလားဒီလိုပစ္စည်းတွေကိုဒီလိုကြိုက်နှစ်သက်တဲ့ကို့လိုပဲကြိုက်နှစ်သက်တဲ့သူတွေပတ်ဝန်းကျင်မှာအများကြီးရှိနိုင်မှာပဲဆိုတော့အတိကလေးဝင်သွားပြီးတော့ကိုယ်တိုင်ဒီပစ္စည်းကိုသုံးဆွဲခြင်းအပြင်ရရှိလာတဲ့ရလတ်ကိုသူများတကာကိုပြန်လည်မျှဝေလို့ရပါပြီဒါဟာမိတ်ဆွေရဲ့မှန်ကန်တဲ့လမ်းကြောင်းနဲ့စီးပွားရေးစတင်တယ်လို့ပြောလို့ရပါတယ်ကိုယ့်ကုမ္ပဏီကထုတ်ကုန်ပစ္စည်းကိုယ်တိုင်မသုံးဆွဲဘဲနဲ့အဲ့စက်ကတိပိတ်ပြီးတော့မှန်ဘီဒိုထဲမှာထည့်ထားမယ်နော်တခြားလူတွေကိုအရင်ပေးပြီးသုံးဆွဲကြည့်မယ်ဆိုရင်ကို၌ကစီးပွားရေးစတင်တဲ့နေရာမှာလွဲမှားနေတာဖြစ်ပါတယ်ရလတ်လည်းပဲရရှိနိုင်မှာမဟုတ်ပါဘူးဟောဒီလိုမျိုးကိုယ်တိုင်သုံးဆွဲကြည့်လိုက်တဲ့အခါမှာပစ္စည်းရဲ့အရေးသွေးကိုသိခြင်းအပြင်ကိုယ့်ရဲ့ပတ်ဝန်းကျင်ကလူတွေကိုမိတ်ဆက်လို့ရပါပြီရှင်အဲ့ဒီမှာမိတ်ဆွေတို့သိထားရမယ့်အချက်က success mode မှာပစ္စည်းတရားရာဂိုင်းနှုန်းပြေသုံးဆွဲပြီးတော့မိတ်ဆက်ချတော့မယ်ဆိုရင်ကိုမိတ်ဆက်လိုက်တဲ့သူတွေကစီးပွားရေးစတင်လုပ်ကင်ဖို့မမျှော်လင့်ပါသေးနဲ့အောင်ဘာလို့လဲမိတ်ဆွေကိုယ်တိုင်ကစီးပွားရေးအကြောင်းကိုဂါဂါနန်းနာမသိသေးဘူးပစ္စည်းရဲ့ရလက်အကြောင်းကိုပဲသိသေးတာဖြစ်တယ်ဒါကြောင့်ပထမဦးဆုံးမိတ်ဆွေမိတ်ဆက်လိုက်တဲ့သူ80ရာခိုင်နှုန်းဟာစားသုံးသူပဲတွေးရှိအောင်မှာဖြစ်ပါတယ်ရှင်အဲတချို့သောသူတွေကပြောကြတယ် success more စီးပွားရေးမှာပထမဦးဆုံးမိတ်ဆက်လိုက်တယ်ငါလည်းမိတ်ဆက်လိုက်တာပဲဒါပေမဲ့သူတို့ကဘာကြောင့်စီးပွားရေးမလုပ်တာလဲဆိုပြီးတန်တရားရှိနေနိုင်ပါတယ်အဲ့တော့ဒီစီးပွားရေးမှာစတင်လုပ်ကင်နေဆိုရင်ကိုသိထားရမှာကကိုစီးပွားရေးစတင်လုပ်ကင်တဲ့အချိန်ကိုတိုင်အများကြီးနားလည်သေးတာမဟုတ်တဲ့အတွက်ကိုပထမဦးဆုံးမိတ်ဆက်လိုက်တဲ့80ရာခိုင်နှုန်းတော်သူဟာစားသုံးသူပဲဖြစ်နေမယ်။သွားတိုက်ဆေးဝယ်တဲ့သူ၊ခေါင်းချော်ရည်ဝယ်တဲ့သူ၊မျက်နှာတစ်ဆေးဝယ်တဲ့သူ80ရာခိုင်နှုန်းရှိနေပြီဆိုရင်မိတ်ဆွေဟာအရန်နဲ့မှတော်တဲ့သူဖြစ်ပါပြီရှင်။ဟုတ်ကဲ့ပါ။အဲ့ဒီလိုလုံနေရင်းနဲ့ဟောတလားလောက်အတွင်းထဲမှာဒီလိုမျိုးစားသုံးသူတွေရလဲပဲကိုကသုံးဆွဲပြီးတော့မျှဝေထားတာဖြစ်တဲ့အတွက်ကိုယ့်ရဲ့ပစ္စည်းကိုယုံယုံကြည်ကြည်နဲ့သုံးဆွဲပြီး
တိုင်နှစ်သက်သွားတဲ့အခါမှာသူတို့ကနေပြီးတော့စီးပွားရေးလောက်ပြိုင်ခြင်းနဲ့ဘလို့မျိုးလုံးရမလဲကျွန်တော်ကျမတို့ဈေးရောင်းခြင်းနဲ့ဒီပစ္စည်းတွေနဲ့ဈေးရောင်းလို့ရသလားပြန်လဲရောင်းချခွင့်ရသလားဆိုပြီးမေးလာတဲ့သူတွေရှိလိမ့်မယ်ရှင်အဲ့ဒီမှာမိတ်ဆွေကတွန်းကျင်လာပြီးပစ္စည်းအကြောင်းကိုနားလေသဘောပေါက်အောင်မျှဝေတက်ပြီးကုမ္ပဏီကဈေးဝယ်လိုက်တဲ့ပစ္စည်းမန်ပါဝင်တယောက်အနေနဲ့ဝယ်လိုက်တဲ့ပစ္စည်းဈေးနှုန်းတွေကိုသိပြီးတော့ပြန်လဲလက်လီအမျက်နဲ့ရောင်းချလို့ရတဲ့အမျက်အနေထားဘလောက်ထိရှိသလဲကုမ္ပဏီမှာပရိုမိုးရှင်းဘာတွေရှိသလဲဆိုတာကိုသိထားပြီးဖြစ်တဲ့အတွက်မိတ်ဆွေနဲ့စီးပွားရေးလောက်ကင်မယ်လို့လာပြောတဲ့သူတွေကိုမိတ်ဆွေအနေနဲ့ကပြန်လဲပြီးမျှဝေပေးလို့တက်ပြီးချင်းအဲ့ဒီခါမှာကိုပြန်မျှဝေပေးလိုက်တဲ့အခါမှာသူတို့လည်းပဲဆော့ဆော့တော့ကကိုလောက်ခဲ့တယ်လို့အရှိကံကနေသွားရတာဖြစ်တယ်အဲ့တော့မိတ်ဆွေတွေ့ရမဲ့သူတွေထဲမှာဆိုလို့ရှိရင်ဈေးရောင်းတဲ့သူတွေလည်းပဲ20ရာခိုင်နှုန်းလောက်ပါနိုင်နေရှင်20ရာခိုင်နှုန်းလောက်ဈေးရောင်းတဲ့သူပါတယ်ဆိုရင်မိတ်ဆွေကအရန်တဲမှတော်နေပါပြီ။နော်စီးပွားရေးစတင်လောက်ကင်မယ်ဆိုရင်သူတို့ကအရှိကံဒီကနေစတင်ရမှာဖြစ်တယ်။ Success Mall Company မှာတသက်လုံးဈေးရောင်းရတာတော့မဟုတ်ဘူး။သို့တော်လည်းကိုယ့်ရဲ့ brand ကိုပထမဦးဆုံးထိုးဖောက်တဲ့အနေနဲ့နော်ကိုယ့်ရဲ့ network ထဲမှာလူအမျိုးအစား၃မျိုး၃စားစုံစုံလင်လင်ရှိရမှာဖြစ်တယ်။စားသုံးသူတွေလည်းများများရှိဖို့လိုသလိုပြန်လဲရောင်းချတဲ့သူတွေလည်းပဲရှိဖို့လိုအပ်တယ်เนาะဒါကြောင့်မလို့20ရာခိုင်နှုန်းသောစီးပွားရေးကိုကစီးပွားရေးလုပ်နေတာဖြစ်တယ်ကိုရဲ့ network ထဲမှာ20ရာခိုင်နှုန်းသောဈေးရောင်းမဲ့သူတွေကိုကိုကနေပြီးတော့ဟော online ပေါ်မှာဘယ်လိုရောင်းလို့ရတယ် Facebook ပေါ်မှာဘယ်လိုရောင်းလို့ရတယ်เนาะ Instagram နေပေါ်မှာဘယ်လိုမျိုးရောင်းလို့ရတယ်ဆိုတာကိုပြန်လည်သင်ပြပေးနိုင်ရမယ်ချင်းပစ္စည်းအကြောင်းကိုလည်းပဲကိုကိုယ်တိုင်သုံးဆွဲထားတာဖြစ်တဲ့အတွက်ကိုကဒီလိုမျိုးပစ္စည်းတွေကဘယ်လိုမျိုးပုံပြီးတော့မှသုံးဆွဲလို့ရတယ်ဘယ်ပစ္စည်းနဲ့ဘယ်ပစ္စည်းနဲ့ဘယ်လိုချိတ်ဆက်ပြီးတော့သုံးဆွဲလို့ရတယ်ဆိုတာကိုပြန်ပြောပြတတ်ဖို့လိုတယ်ဒါဆိုရင်မိတ်ဆွေရဲ့ network ထဲမှာမိတ်ဆွေနဲ့အတူဈေးရောင်းမဲ့သူလေးတွေ20ရာခိုင်နှုန်းလောက်ရှိလာပါပြီရှင်နောက်ထပ်ကကြတော့စီးပွားရေးလုံးမဲ့10ရာခိုင်နှုန်းသိကြတဲ့မိတ်ဆွေကစီးပွားရေးလုံးတဲ့သူကိုပဲတွေးချင်တာပါမှန်တယ်အဲ့ဒီလိုစီးပွားရေးလုပ်တဲ့သူကိုတွေးဖို့အတွက်မိတ်ဆွေကိုယ်တိုင်စီးပွားရေးအကြောင်းနားလည်ပြီလားချင်းဒီအချက်ကအရန်အရေးကြီးဆုံးအချက်ဖြစ်ပါတယ်ဘာကြောင့်ကိုကစီးပွားရေးအကြောင်းတွေကိုသင်ယူလေ့လာသင့်တယ်လဲဒီအချက်ပေါ်မှာမိတ်ဆွေရဲ့ကုမ္ပဏီအကြောင်းပစ္စည်းအကြောင်းဈေးကွက်အကြောင်းပထမပိုင်းမှာသင်ယူထားသလိုမျိုးဒီကုမ္ပဏီရဲ့အချက်အလက်တွေကိုပြန်လည်ရှင်းပြတတ်မှသာလျှင်ဘာကြောင့်ဒီစီးပွားရေးလုပ်ရတယ်လဲဆိုတာကိုပြန်ပြောပြတတ်မှသာလျှင်မိတ်ဆွေနဲ့အတူစီးပွားရေးလုပ်မဲ့သူရရှိစေမှာဖြစ်ပါတယ်နော်အဲ့တော့ဒီအပိုင်းခန္ဓာလေးမှာမိတ်ဆွေအနေနဲ့သဘောပေါက်နားလည်သွားပြီလို့ယုံကြည်ပါတယ်အပိုင်း၃ပိုင်းရှိတယ်80ရာခိုင်နှုန်းစားသုံးသူတွေတွေ့မယ်ဆိုရင်လုံးဝစိတ်တက်မကြပါနဲ့မိတ်ဆွေဥပမာမိတ်ဆွေမိတ်ဆက်လိုက်တဲ့9ယောက်သောသူဟာစားသုံးသူပဲဖြစ်နေမယ်သွားတိုက်ဆေးတပူပဲဝယ်တယ်ခေါင်းချော်ရည်တပူပဲဝယ်တယ်ဆိုရင်ဒါဟာမိတ်ဆွေစိတ်ဓာတ်ကျစရာမလိုပါဘူးဒါပထမဦးဆုံးစတင်တဲ့ရှေ့လှမ်းတလှမ်းဖြစ်ပါပြီအကနေပြီးတော့မှလအနေငယ်ကြလာပြီးရက်တစ်ပတ်နှစ်ပတ်သုံးပတ်လောက်ရှိလာပြီးတော့ဈေးရောင်းတဲ့သူတွေရှိလာပြီးဆိုလို့ရှင်မိတ်ဆွေဟာအရင်ထဲမှတိုးတက်လာပြီးဖြစ်ပါတယ်เนาะကိုယ့်ရဲ့အသင်းဖွဲ့ထဲမှာသူတို့ကိုယ်တိုင်တုံးပြီးတော့မှပြန်လဲရောင်းချခြင်းနဲ့သွားတိုက်ဆေးတပူခေါင်းချော်ရည်တပူမျက်နှာသစ်ဆေးတပူမိတ်ကပ်တပူเนาะ SOD တပူစသဖြင့်ခြားဆောင်လက်ပတ်တပူပြန်လဲရောင်းချမဲ့သူရှိလာပြီဆိုရင်မိတ်ဆွေကအရန်တော်လို့ပါပဲရှင်ဟုတ်ပါပြီเนาะအဲ့ဒီ20ရာခိုင်နှုန်းရှိပြီးတော့စီးပွားရေးလုံးမဲ့သူကိုနဲ့အတူတူရှိပြီဆိုရင်တော့မိတ်ဆွေဟာအရန်နဲ့မဟုတ်တော်တဲ့အပြင်ဆုံးဖြတ်ချက်ချပြီးစီးပွားရေးလုပ်ပြီးတော့မှကိုတိုင်သင်ယူလေ့လာမှုအားကောင်းခဲ့လို့ဒီနေ့အဲ့ဒီကိုနဲ့အတူစီးပွားရေးလုပ်မဲ့သူကိုပြန်လဲသင်ပြနိုင်လို့မိတ်ဆွေနဲ့အတူစီးပွားရေးလုပ်မဲ့သူ10ရာခိုင်နှုန်းရှိလာတာဖြစ်တယ်အဲ့တော့ဒီအပိုင်းကဏ္ဍလေးထဲမှာမိတ်ဆွေအနေနဲ့မိတ်ဆက်ချလိုက်လို့10ယောက်ဆိုပါစို့9ယောက်ကစားသုံးသူ2ယောက်ကဈေးရောင်းတဲ့သူ10ယောက်ကစီးပွားရေးလုပ်တဲ့သူရှိပြီဆိုရင်မိတ်ဆွေဟာမှန်ကန်တဲ့လမ်းကြောင်းပေါ်ကိုရှောက်နေတဲ့စီးပွားရေးသမားတစ်ယောက်ဖြစ်တယ်လို့သတ်မှတ်လို့ရပါပြီရှင်လုံးဝလုံးဝစိတ်ဓာတ်မကျပါနဲ့ကိုခေါ်လိုက်တဲ့သူတိုင်းစီးပွားရေးမလုပ်ပါဘူး
အဲ့ဒီလိုစားသုံးသူတွေတဲကနေပြီးတော့မှသူတို့တွေတိုက်နှစ်သက်တဲ့သဘောကြတဲ့ဒီပစ္စည်းတွေကိုပြန်လဲမျှဝေရင်းနဲ့တဖြည်းဖြည်းချင်းသူတို့ကိုစားသုံးသူကနေဈေးရောင်းသူဖြစ်အောင်မိတ်ဆွေရပြန်လဲပြီးတော့မှမျှလဲမျှဝေရမှာဖြစ်ပါတယ်။နော်ဈေးရောင်းသူကနေပြီးတော့မှဈေးရောင်းရင်းဈေးရောင်းရင်းပြီးပြီးအမှတ်တွေရလာမယ်။နော်သူ့ရဲ့နှက်ဝက်ထဲမှာသူနဲ့အတူစီးပွားရေးလောက်ရှင်နေဆိုပြီးတော့မှဈေးရောက်ချင်တယ်ဆိုပြီးတော့မှဝင်ရောက်လာတဲ့သူတွေရှိတယ်ဆိုရင်သူ့ကိုဈေးကွက်ပလန်အကြောင်းပြန်လဲရှင်းပြပြီးစီးပွားရေးဝင်ဝေးနောက်ထပ်เนาะလက်လီအမြတ်အပြင်ကိုပိုက်ဆံအများကြီးရပိုင်ခွင့်ရှိသေးတယ်ဆိုတော့ရပိုင်ခွင့်ဝင်ဝေးပလန်ကိုပြန်လဲရှင်းပြခြင်းဖြင့်စားသုံးသူကနေပြီးတော့မှတိုးတက်လာမယ်ဈေးရောက်တဲ့သူဈေးရောက်တဲ့သူကနေပြီးတော့တိုးတက်လာမယ်စီးပွားရေးလုပ်တဲ့သူအဖြစ်မိတ်ဆွေစွဲခေါ်နိုင်တယ်ဆိုရင်တော့ဒီနေ့စီးပွားရေးမှာမြန်မြန်ဆန်ဆန်အောင်မြင်နိုင်တဲ့သူဖြစ်မှာအမှန်ကန်ပါပဲရှင်ဒီဗီဒီယိုဖိုင်လေးထဲမှာနံပါတ်1အချက်ကလေးကိုသဘောပေါက်နားလည်လိုက်ယုံလေးနဲ့နော်ကိုကိုတိုင်အဲ့ဒီအတိုင်းကိုလိုက်နာလှုပ်ဆောင်ယုံလေးနဲ့မိတ်ဆွေကဝင်ငွေအနှဲငယ်ရရှိနိုင်ပါပြီနော်ဒီအခြေခံလေးကိုသိထားခြင်းအပြင်မိတ်ဆွေဒီစီးပွားရေးထဲမှာဝင်ရောက်လာခဲ့တာဟိတ်အများကြီးပဲအချိန်တွေကကြာနေပြီတချို့သောသူတွေနော်၃လနဲ့အောင်မြင်နေတယ်တချို့သောသူတွေ၃နှစ်ထိနေတာတောင်မအောင်မြင်ဘူးဘာကြောင့်လဲဆိုတော့တန်တရားဖြစ်နေတဲ့စိတ်ကလေးကိုဒီဗီဒီယိုဖိုင်လေးကချင်းချင်းလင်းလင်းပြက်ပြက်သားသားခွဲခြားနိုင်မှာဖြစ်ပါတယ်ရှင်။ဘာကြောင့်လဲ?အဲ့ဒီလို၃နှစ်နေခဲ့တဲ့သူတွေဟာဒီနေ့ဒီချိန်ထိသူတို့ကိုယ်တိုင်ပစ္စည်း၃ဆွဲနေတာဟာစီးပွားရေးစတင်လောက်ကင်နေတယ်လို့မသိလို့ပါပဲ။ဒီပစ္စည်းကို၃ဆွဲပြီးရင်ပတ်ဝန်းကျင်မှာစားသုံးသူတွေကိုပြန်လဲမျှဝေရမယ်ဆိုတာကိုသူတို့မသိလို့ပါပဲ။အဲ့ဒီလိုမျှဝေထားတဲ့စားသုံးသူတွေကိုနော်ဈေးရောင်းတဲ့သူတွေဖြစ်လာအောင်ပြန်တင်ပြပေးမနိုင်လို့ပါပဲရှင်။ဈေးရောင်းတဲ့သူတွေရှိလာပြီဆိုရင်အဲ့ဒီဈေးရောင်းနေတဲ့သူတွေကိုစီးပွားရေးသမားဖြစ်လာအောင်ဈေးကွက်ပလန်ရပိုင်ခွင့်နော်အခွင့်အလမ်းတွေကိုအသေးစိတ်ပြန်မမျှဝေပေးတတ်လို့ဒီနေ့၃နှစ်အထိကြာလို့မအောင်မြင်ပဲရှိနေတာဖြစ်ပါတယ်ဒီအချက်လေးဟာဘလူးအများနော်လိုက်လို့ရတာအရန်လွယ်ကူစေတဲ့အချက်ကလေးဖြစ်ပေမဲ့လို့လူအများလှစ်လှုပ်ထားတဲ့အကွက်လေးလည်းဖြစ်ပါတယ်အဲ့တော့ဒီအချက်ကလေးကိုမိတ်ဆွေကသဘောပေါက်နားလည်ပြီးကိုယ်တိုင်လက်တွေ့လုပ်မယ်ဆိုရင်တော့မဆူလိုက်အာမခံပါတယ်မိတ်ဆွေဟာ success more စီးပွားရေးမှာအရှိကံကိုမှန်မှန်ကန်ကန်နဲ့ရှောက်လန်းလာနိုင်တဲ့သူတယောက်ဖြစ်တဲ့အတွက်သိကြပါတယ်အောင်မြင်တဲ့သူတွေထဲမှာမိတ်ဆွေကိုယ်တိုင်တဦးတယောက်အနေနဲ့ပါရှိမှာဖြစ်ပါတယ်ရှင်ဒီနေ့မဆွနိုင်တို့စီးပွားရေးထဲမှာလဲထို့နည်းတူစွာပဲမဆွနိုင်မိတ်ဆက်လိုက်တဲ့သူတွေထဲမှာဆိုလို့ရှင်ဟောလူဦးရေအခုဆိုရင်မဆွနိုင်နှက်ဝက်မှာလူဦးရေ3000ရှိတယ်3000ထဲမှာဆိုလို့ရှင်စားသုံးသူတွေကကြတော့ပိုက်ဆံမရဘူးပစ္စည်းပဲရတယ်เนาะသူတို့ကပစ္စည်းပဲသုံးဆွဲခြင်းနဲ့တိုက်တယ်သဘောကြတယ်အဲပစ္စည်းကိုအမြဲတမ်းတလောက်ကိုတွားတိုက်စေတပူလာဝယ်တဲ့သူရှိတယ်ခေါင်းချော်ရီတပူပဲလာဝယ်တဲ့သူရှိတယ်ဒါကတော့စားသုံးသူဖြစ်တဲ့အတွက်သူတို့တိုက်တဲ့ပစ္စည်းကိုကုမ္ပဏီမှာ300ဘတ်နဲ့အသင်းဝင်ထားပြီးတော့သူတို့ကဈေးနှုန်းချိုချိုတာတာနဲ့ဝယ်ယူခွင့်ရနေတာကိုပဲကျေနပ်နေတာဖြစ်တယ်ပိုက်ဆံမရလဲသူတို့ကကျေနပ်တယ်ပစ္စည်းသုံးရတာကိုပဲကျေနပ်နေတဲ့အတွက်မသိနိုင်တော့အရှိကံအနေနဲ့80ရာခိုင်နှုန်းပါဆိုလို့ရှင်စားသုံးသူတွေရှိပါတယ်မသိနိုင်ရဲ့နှက်ဝက်ထဲမှာဆောဆောကပြောသလိုလူဦးရေ3000ထဲမှာဆိုရင်20ရာခိုင်နှုန်းသောသူတွေကတော့ဈေးရောက်နေတဲ့သူတွေဖြစ်တယ်เนาะသူတို့ကိုယ်တိုင်ပစ္စည်းသုံးဆွဲတယ် Facebook ပေါ်မှာ online ပေါ်မှာတက်ဖုန်ကလေးတွေနဲ့တင်ပြီးတော့ကြော်ညာလိုက်တယ်ရလာတဲ့လက်လီအမြတ်ကလေးတွေနဲ့ကျေနပ်နေတယ်เนาะအနှဲငယ်ပတ်စံရတာကိုပဲသူတို့တွေတင်ယူမှုမရှိဘူးเนาะတင်ယူရတာပြင်းတယ်သို့မဟုတ်တင်ယူဖို့အချိန်မပေးနိုင်ဘူးဆိုပြီးတော့မှအဲ့ဒီလိုလက်လီအမြတ်ကလေးတွေနဲ့ဈေးရောင်းနေတဲ့သူတွေလည်း20ရာခိုင်နှုန်းရှိတယ်။ဒါပေမဲ့မိတ်ဆွေတို့မဆူလိုက်နဲ့အတူအောင်မြင်အောင်စူးစမ်းနိုင်ခဲ့တဲ့တက်10ရာခိုင်နှုန်းသောဒိုင်းမွန်းတွေ၊အမလော့တွေ၊ဆဖိုင်ယာလို့ခေါ်တဲ့နော်ယာတူးရှင်တွေ၊လူဘီလို့ခေါ်တဲ့တလတသိန်းအထက်ရရှိနေတဲ့ခေါင်းဆောင်တက်10ရာခိုင်နှုန်းသောသူတွေဟာဆိုရင်တော့မဆူလိုက်နဲ့အတူယုံယုံကြည်ကြည်နဲ့စီးပွားရေးကိုလက်တွဲပြီးတော့စောစောတုန်းကစားသုံးသူအဆင်မဟုတ်ဈေးရောင်းတဲ့အဆင်မဟုတ်ပဲနဲ့သူတို့ကိုယ်တိုင်တင်ယူမှုအပြည့်နဲ့ success model ရဲ့အချက်အလက်တွေကိုအသေးစိတ်နားလည်သဘောပေါက်ပြီးလူအများကိုပြန်လဲရှင်းပြ
ပြောပြတတ်တဲ့သူတွေဖြစ်လို့ဒီနေ့ဝင်ငွေတွေများစွာရရှိနေတာဖြစ်တယ်အဲ့တော့ဒီအပိုင်းခံနာလေးကိုနားလည်ခဲ့မယ်ဆိုရင်မိတ်ဆွေကိုယ်တိုင်ပဲမတ်လိုင်နဲ့အတူเนาะအောင်မြင်တဲ့သူတယောက်ဖြစ်မယ်ဆိုတာယုံကြည်ပါတယ်အဲ့တော့ဒီဗီဒီယိုဖိုင်လေးထဲမှာเนาะအတိတရားတွေသဘောတရားတွေဟာသဘောပေါက်သွားပြီမတ်လိုင်ပြောတဲ့ပစ္စည်းကိုဘာကြောင့်သုံးဆဲတင်တာလဲဆိုတာကိုနားလည်သွားပြီဆိုတဲ့သူလေးတွေအောက်မှာစာလေးတွေရေးပေးခဲ့လို့ရပါတယ်ရှင်နောက်ဗီဒီယိုဖိုင်မှာပြန်လည်ဆုံတွေ့ကြမယ်ရှင်မဇလိုင်ရဲ့ဗီဒီယိုဖိုင်တွေမှာအဆက်မပြတ်တင်ယူလေ့လာနိုင်ရန် YouTube Channel ထဲမှာဇူလိုင်ဝင်းဆိုတဲ့နာမည်လေးရိုက်ချလိုက်မယ်ရှင်။အဲ့ဒီလိုရိုက်ချလိုက်ခြင်းအပြင်ဇူလိုင်ဝင်း Channel ဆိုပြီးပေါ်လာမယ်။ပေါ်လာတဲ့အပေါ်မှာ Subscribe click လုပ်ပေးသွားမယ်။ Notify Bell လေးနှိပ်ပေးသွားမယ်။ပြီးရင် like and share လေးနှိပ်ပေးသွားမယ်ရှင်။အဲ့ဒီလိုနှိပ်ပေးခြင်းအပြင်မိတ်ဆွေတို့မဇလိုင်ရဲ့ဗီဒီယိုဖိုင်တွေကိုအဆက်မပြတ်တင်ယူလေ့လာခွင့်ရရှိမှာဖြစ်ပါတယ်။